Hello KMT Sports New Pritam ya alo mingla ba chano di kini ma ro di kini pyu lo pe me video le ga ro Joshua Van ye pwe ne patat pi bo no shi ma le twe sai ni khana khana pye pye ni de atwa chaung di a chain ma ro a pyaung le shi do me lou do chano ma thin bu a chain te pao Russia fighter ne be phi me lou do chano thin ne bo no di ya le chano ye nau song Joshua Van ne patat pi video le ကိုကျွန်တော်ဒီကနေ့မှာတင်ဆက်ပေးသွားမှာဖြစ်တယ်ပေါ့နော်โอเคအစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ channel ကို subscribe လုပ်ပေးခဲ့ဖို့ပေါ့နော်ကျွန်တော်ဒီကနေ့တောင်းဆိုချင်တယ်ကျွန်တော်ရဲ့ video လေးတွေကိုအဆုံးထိကြည့်ပေးဖို့ပေါ့နော် like comment လေးတွေလည်းနှိပ်ပေးရေးပေးခဲ့ဖို့ပေါ့နော်ကျွန်တော်ဒီကနေ့တောင်းဆိုချင်တယ်โอเคဒါဆိုရင်ကျွန်တော်စလိုက်အောင်ပထမဦးဆုံးအနေနဲ့ပေါ့နော်ကျွန်တော်ရဲ့ chatbox ထဲ comment ထဲမှာပေါ့နော်တောင်းဆိုနေကြတာတော့ဘယ်အချိန်ထိုးတတ်မလဲပေါ့နော် Joshua Van ဟာဘယ်နေ့ဘယ်ရက်ထိုးတတ်မလဲလို့ပြောဆိုနေကြတဲ့အတွက်ကြောင့်ကျွန်တော်ဒီမှာဒီ video မှာတခါတည်းနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်ပြောဆိုသွားမယ်အခုဒီလပေါ့နော်ဇွန်လ16ရက်နေ့မနေ့ပိုင်းမှာထိုးတတ်သွားမှာဖြစ်တယ်ပြီးခဲ့တဲ့သူထိုးတတ်ခဲ့တဲ့နောက်ဆုံးပွဲစဉ်ဘရာဇီးလ်သားနဲ့ပေါ့နော်ထိုးတတ်ခဲ့တဲ့ပွဲစဉ်အတိုင်းပဲအဲ16ရက်နေ့မနေ့ပိုင်းမှာထိုးတတ်သွားမယ်လို့တော့ကျွန်တော်သိရတယ်ပေါ့နော်ဒါတော့ကျွန်တော်သိရတဲ့လောက်ကိုကျွန်တော်တင်ဆက်ပေးထားတာဖြစ်တယ်ပေါ့နော်โอเคဒါဆိုရင်အခုလက်ရှိဂျိုးဆော့ဖန်နဲ့ထိုးတက်မဲ့သူကတော့ရုရှားနိုင်ငံသားအလုံးတီဗီသားဖြစ်မှာပါသူရဲ့အမိမေကတော့ကာဂျစ်စတန်ပေါ့နော်အခုလက်ရှိ lightweight champion islam khabiro နဲ့ gym အတူတူပဲအဲ့မှာပဲ training လုပ်တယ်အဲ့က coach နဲ့ပဲသူကလာမှာဖြစ်တယ်အခုဂျိုးဆော့ဖန်ပွဲမှာပေါ့နော်ဇွန်လ16ရက်နေ့မှာသူတို့ coach တွေနဲ့အတူတူပဲအဲ့မှာ islam နောက်ပါရင်ပါခဲ့ဦးမယ်ကျွန်တော်အထင်တော့လေနော်ပြီးသွားတဲ့တနင်္ဂနွေနေ့ကပေါ့နော်ထိုးတက်ခဲ့တဲ့ islam makachet နဲ့ dustin borio ရဲ့ပွဲမှာ islam makachet ကကာကွယ်နိုင်ခဲ့တဲ့ three lightweight champion ပွဲစဉ်အပြီးမှာပေါ့နော်အောက်ကနေulabikos က commitment နဲ့တင်တယ်အဲ့မှာ islam ကပြန်ပြီးတုတ်ပြန်ပြီးပြောလိုက်တယ် islam makachet ကငါတို့အတင်းအားလုံးကလည်းမင်းရဲ့အောင်ပွဲကိုပဲစောင့်နေပါတော့တယ်ဆိုပြီးပေါ့နော်အောက်မှာ comment မှာရေးသားခဲ့တာလည်းဖြစ်တယ်ulabikos ရဲ့အပိအတွက်အပိစကားလေးပေါ့နော် islam makachet ကရေးသားထားတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်ပေါ့နော်အခု Joshua Van နဲ့ထိုးတက်မဲ့ပွဲကိုလည်း Ulabiscos တို့ဖက်ကပေါ့နော်သူရဲ့ coach တွေအဖက်အပိုင်းကတော်တော်လေးအာရုံစိုက်ထားနေကြပြီလို့ကျွန်တော်တို့သိရတယ်ပေါ့နော်โอเคဒါဆိုရင်ဒီပွဲကတော့ကျွန်တော်အထင်တော့ ground game ဘက်ကိုပဲ80ရာခိုင်နှုန်းလောက် UTB ကစားမှာတော့တည်ချတယ်ပေါ့နော်ကျွန်တော်အထင်ပေါ့နော်ဒါကတော့ဆော့ဗန်ဖက်ကနေနောက်တစ်ချက်ပေါ့နော်အဲပြန်ပြီးတုံးသက်ကြည့်မယ်ဆိုရင် Joshua Van ဟာလည်း take down defendပိုင်းကအရန်ကောင်းတယ်ဆိုပေမဲ့ခဲချခံရဖို့တော့များတယ်လို့တော့ကျွန်တော်ထင်တယ်ပေါ့နော်ဒီနေရာမှာကျွန်တော်ဒီစကားကိုသုံးတယ်လဲဆိုရင်ပေါ့နော်အခုလက်ရှိ USA ရဲ့နှပန်းတကယ် World Champion တွေတောင်ပေါ့နော်ဒီကာချစ်စတန်နိုင်ငံသားသူတို့ဖွဲ့နဲ့တွေ့ရင်လက်ပုတ်ပြီးအရှုံးပေးကြရတာပဲကျွန်တော်မြင်ခဲ့ပြီးတယောက်နှစ်ယောက်မကတော့သုံးယောက်လေးယောက်လောက်ရှိပြီဒါကြောင့်ပေါ့နော်ဒီစကားကိုကျွန်တော်ဒီမှာနည်းနည်းလေးတုံးတာပေါ့နော်ဒါပေမဲ့ Joshua Van ကိုတော့ကျွန်တော်အားပေးပါတယ်အဲဒီပွဲကိုနိုင်လဲနိုင်စီချင်းတယ်ဒါပေမဲ့တစ်ဖက်အသင်းက Russia Fighter ဖြစ်နေလို့နောက် Kazakhstan နိုင်ငံသားတယောက်ဖြစ်နေလို့ပေါ့နော်ဘာပဲဖြစ်နေကွာ Kazakhstan သားပဲဖြစ်နေ Russia Fighter သားပဲဖြစ်နေ US Fighter သားပဲဖြစ်နေကွာကြည့်နေဂျွန်လ16ရက်နေ့မှာ Joshua Van က KO နဲ့အနိုင်ယူလိုက်မယ်ကြည့်နေမယုံကြည်ထားလိုက်ဒီကြောင့်ကာချစ်စတန်နိုင်ငံသားဖြစ်နေတော့ပေါ့နော်အခုလက်ရှိကျွန်တော်တို့ရဲ့ van ကလည်းပေါပေါရွတ်ရွတ်မနေပါဘူးကျွန်တော်အခုလက်ရှိတရင်တွေမှာဖတ်ထားတာ van လည်းအခု BGG ပဲပြန်လဲအားဖြစ်နေတယ်လို့ကျွန်တော်တို့သိရတယ်တရင်တွေမှာပေါ့နော်ဖော်ပြထားတာကိုကျွန်တော်တို့သိရတယ် BGG ဘိုင်းပေါ့နော် ground ဘိုင်းကိုအားဖြစ်နေတယ်လို့ကျွန်တော်တို့သိရတယ် Joshua Van ဖက်ကလည်းအခုလက်ရှိအချိန်မှာမှကျွန်တော်ပြောချင်တာတစ်ခုက Joshua Van ရဲ့အတာချစ်ကတော့ position အပြောင်းလဲမြင်မြန်ဆန်ဆန်နဲ့ပေါ့နော်ပြောင်းလဲနိုင်တာကတော့သူရဲ့အတာချစ်ဖြစ်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်အဲ့ပွဲမှာသူရဲ့အတာချစ်ကိုအကောင်းဆုံးအသုံးချနိုင်မယ်လို့လည်းကျွန်တော်ထင်တယ်ပွဲမှာကျွန်တော်အနေနဲ့ကတော့ပြိုင်ဘက်ကစားသမားကဘလောက်ပဲနှပန်းတက်ပြီးပွဲဖြတ်ဖို့ပေါ့နော်ဤမျိုးစုံစူးစမ်းလာရင်တောင် Joshua Van အနေနဲ့ position အပြောင်းလဲမြန်တဲ့ဗန်ကပဲပေါ့နော်တွတ်တွတ်လဲလဲနဲ့ပြန်လဲခုခံနိုင်မှာကိုကျွန်တော်ကတော့မြင်အောင်နေပါတယ်အခုချိန်မှာပေါ့နော်အဲ့တော့နောက်ဆုံးအနေနဲ့လက်တီကောင်းတဲ့ Joshua Van ကပဲအမှတ်နဲ့
အနိုင်ယူသွားနိုင်တယ်လို့တော့ကျွန်တော်ထင်တယ်ပြီးခဲ့တဲ့ပိုက်မှာကျွန်တော်ပြောခဲ့သလို KO နဲ့လည်းအနိုင်ယူသွားနိုင်တယ်โอเคကျိုးစော့ဗန်ပွဲနဲ့ပတ်သက်ပြီးတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းဒီမှာပဲရနာခွင့်ပြုပါအားလုံးကိုကျေးဇူးတင်တယ်အားလုံးအားပေးဖို့အစဉ်တင်ပြင်ထားကြဖို့ကျွန်တော်ဒီကနေတောင်းဆိုချင်တယ်ပေါ့နော်မြန်မာပြည်ပြည်သက်တွေ Bye bye နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့မယ်